ရုရှားသမ္မတဗလာဒီမာပူတင်ကိုနိုင်ငံတကာရာဇဝတ်မှုခုံရုံး ICC ကဖမ်းရမ်းထုတ်ထားပေမဲ့ရုရှားသမ္မတရဲ့မွန်ဂိုလီးယားခီးစင်နဲ့ပတ်သက်ပြီးစိုးရိမ်စရာမရှိဘူးလို့ရုရှားသမ္မတနန်နော်ခရမလင်ရဲ့ပြောရေးဆိုခွင့်ရှိသူ Dmitry Peskov ကဩဂုတ်လ30ရက်နေ့မှာပြောပါရယ်မွန်ဂိုလီးယားကကျွန်တော်တို့ရဲ့မိတ်ဆွေဖြစ်ပြီးကားမွန်နဲ့တွေ့ဆုံဆွေးနွေးမှုတစ်ခုပါပဲလို့ Peskov ကသတင်းစာရှင်းလင်းပွဲတစ်ခုမှာပြောခဲ့တာပါတိတာထင်ရှားတဲ့ခီးစင်ရဲ့ခန္ဓာအားလုံးကိုအကျေလဲဆွေးနွေးပြပါပြီလို့လည်းသူကဆက်ပြောပါရယ်2022ဖေဖော်ဝါရီလမှာရုရှားဆိုရဟာအင်းနီချင်းနိုင်ငံငယ်လေးတွေပေါ်စစ်စင်အစတင်ပြီးတဲ့နောက်ယာနဲ့ချီတဲ့ကလေးတွေကိုတရားမဝင်ပြည်နယ်ဒဏ်ပေးမှုအတွက်ဆေးရဆွေးမှုနဲ့ပူတင်ကိုတရားစွဲဆိုပြီးနိုင်ငံတကာရာဇဝတ်တရားရုံး ICC က2023ခုနှစ်မှာဖမ်းရမ်းထုတ်ခဲ့တာပါရုရှားနဲ့မတူဘဲမွန်ဂိုလီးယားဟာနိုင်ငံတကာရာဇဝတ်တရားရုံးရဲ့အဖွဲ့ဝင်နိုင်ငံဖြစ်ပြီး ICC ရဲ့တရားစီရင်ပိုင်ခွင့်ကိုအတိမတ်ပြုထားပါတယ်ခင်ဗျာ